ဟယ်လိုအားလုံးပဲမင်္ဂလာပါအောင်ချမ်းမြေဖူးဘလော့ဂါမှပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအာဒီနေ့စီစဉ်မှာဘာလို့ဆောင်မှာလဲဆိုလို့ရှိရင်ကြုပ်ပေါင်းလို့ဆောင်မှာပဲဖြစ်ပါတယ်ကြုပ်ပေါင်းလို့ဆောင်မှုအတွက်ချမ်းမြေနဲ့တူတူအားလုံးဝိုက်ကြည့်လိုက်ကြအောင်သွားကြမယ်နော်အဲဆိုရှင်ကြုပ်ကိုရင်ဖောက်ခဲ့ပါမယ်ကြုပ်ပေါင်းဆိုရှင်ကြုပ်ကိုအောက်ကနေဖောက်ဖောက်ခဲ့ပါနော်ဒီလိုပဲအသင့်နဲ့လိုက်ပါမယ်ဟုတ်ပြီそうもやめ。အလုံးထည့်နော်အလုံးဖောက်ထည့်ပါမယ်အဲ့ဒီလိုဖောက်ပါမယ်โอเคအစရပြီအဲ့ဒါနဲ့စုပါမယ okay as we see club ba me club le ba no so bi lo shin yin ba the ya me so shin a chu mo le ye pi lo cha le the ba me cha le no no yo in chu mo ni le ne就选择加铁吧，加力铁吧，那个呢？啊，就是木料压力，所以木料压吧，比。那样木料呢？那样木料呢？妈妈芝麻丝油吧呢？အဲ့မှာထည့်ရတဲ့အစာရေချုံမှုကမပြောဝင်မှသိလို့ပြောမှာလောက်ပြပါမယ်ခင်ဗျာ။ဆိုရင်လောက်ပြပြီဆိုလို့ရှိရင်ကျုပ်လည်းပြထည့်ပါမယ်။ဘာလဲ။ညိုကျုပ်လည်းပြထည့်ပါမယ်ခင်ဗျာ။ကျုပ်လည်းပြထည့်ချင်းပိုင်းနဲ့ပြထည့်ပါမယ်။ちょっと待ってください。OK。やり。ちょっとやり。あ、ちょっと徹底ばね、皆。ちょっと写真、共同ピースを。ကဲအဲ့ဒါကြုတ်ပေါင်းမယ်ညောင်ရောက်ပါပြီကြုတ်ပြီးပေါင်းပါမယ်ပေါင်းပါပါအဲ့ဒါရှင်ပေါင်းထားပါပြီနော်ကြုတ်ပြီးကိုပေါင်းလိုက်ပါပြီကြုတ်ပေါင်းနိုင်ရပါပြီဒါပေမဲ့နည်းနည်းလေးအပြူသွားလိုက်တယ်တော့ပါလေဒီမှာဒီနေဖက်ကုန်လားကြုတ်ကုန်တော့ကြုတ်မှလားမသိတော့ဘူးပုံဒီဖက်ကုန်ဒီဒါနဲ့ဒီကွာဒီတော့တော့မရကြုတ်ကုန်ဘူးကြုတ်ကုန်တင်ပေါ့ရှင်တော့ကြားဆိုရှင်ရပါပြီเออสุชินคุณน่าจำมั้ยทําไมเนี่ยเราคือเงินชวนเราเนี่ยคือพูดอ่ะพี่ชาครับก็ทําให้รู้ได้มั้ยเดี๋ยวผมจะคิดต่อคิดออกมาแล้วไม่ติดโอเคครับผมแล้วคือผมเองก็มาแล้วพูดแล้วนะก็ทําแล้วนะก็โอ้ my god ทําไมไปโอ้โอ้ก๊อดนกเลือดมันเยอะเลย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 
တယ်ဒီမှာအလလာဟဲ့ကောဒါအာဝိုးချက်ပြီးတယ်ဘူးမှာကြောက်ရတော့တည်းကြောက်ရတည်းနော်ကြောက်ပေါင်းလေးပါကဲဒီကနေဒီကဲအဆူရှင်ချမ်းပါမယ်ချမ်းပြီးတုံးနေထူပါမယ်ဒီတုံးနေထူမယ်ကဲအဆူလို့ရှိရင်စားပါတော့မယ်ရပါပြီကျုပ်ပုံလေးလည်းရပါပြီခင်ဗျာမှာပါကျုပ်ပုံလေးရပါပြီဒါဆော့ပါကဲအင်းစားခင်မှာအရင်ဆုံးကျွေးပါမယ်အမစားကြပါအောင်ခင်ဗျာစားကြပါအောင်ကဲအဆူစားမယ်နော်အကောင်ညောငါဒီမှာတော့ဒါသမင်းပေါ့ငါပုစုံချက်ဒါရုံမီချက်အပါငါရုံမီချက်ပါအပါနော်ငါပုစုံချက်ပါနော်ပုစုံချက်ပါစားပါအောင်ကျုပ်ပေါင်းရကွာပေါင်းရပါနော်ကိုယ်တို့လည်းနည်းနည်းရှိရပါတော့နော်။ညတာလေးလူတာလေးပါရှိရပါ။ငွေကောင်းပါလအရင်ရွေးပါနော်ပုံလေးစားပါအောင်ခင်ဗျာချင်းနေနဲ့သားတော့ကောင်းနော်ကဲအဲ့တော့စားလို့လည်းပြီးပြီဆိုတော့အဲ့ဒီစီးရီးယားလောက်ပါပဲချမ်းမြေရဲ့ page လေးကိုလည်း like and follow လုပ်ထားပေးပါဦးချမ်းမြေရဲ့ YouTube channel လေးကိုလည်း subscribe နှိပ်ပြီးတော့ notification ခေါင်းဆောင်လေးကိုလည်းနှိပ်ပြီးထားပါအောင်လို့ပြောချင်ပါတယ်ခင်ဗျာအဲ့ဒီစီးရီးယားလောက်ပါပဲနောက်တစ်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်အားလုံးပဲ bye bye